မင်္ဂလာပါဒီတိုက်ခန်းလေးကတော့ကျွန်တော်တို့12ပြည်50ရှိပါတယ်ဗန်ချင်းနဲ့လည်းရပါတယ်အာနေရာလေးကတော့တင်ငန်းကျွန်းမြို့နယ်ငမိုးရေရက်ကွယ်ငမိုးရေရှစ်လန်းအပိုင်းလေးမှာဖြစ်ပါတယ်အလွာလေးကတော့6ထပ်တိုက်ရဲ5လွာဖြစ်ပါတယ်အဗန်နဲ့ချိတ်ဆက်ပြီးလဲဝယ်လို့ရပါတယ် BCC လည်းကြပါတယ်အထူးအဖြစ်တော့အောက်ကအပေါ်ဓာတ်ကအဲကျွန်တော်တို့ဟိုဟာနဲ့ဂျိုးမဘန်နဲ့အောင်းထားတဲ့တိုက်ခန်းလေးဖြစ်ပါတယ်အဲဇင်းတော့တော့ကျွန်တော်တို့680လို့ပြောပါပေါ့နော်အဲဒီမှာတန်မန်းဆန်းရှိတ်တွေလည်းအကုန်လုံးတက်ထားပါတယ်နောက်ခါကျတော့ကျွန်တော်တို့ဒီမှာဘိုးတိုင်းအင်နာလည်းပါပါတယ်ဒါဘိုးတိုင်းအင်နာပါအဲနောက်ဒီမှာကျတော့ရေချိုးကန်းပါရေချိုးကန်းဆိုလည်းအတော်အသင့်ကျဲပါတယ်အပေါ်တော့ဖိုင်ဘာရေတိုင်ကြီးနဲ့ပေါ့ဗျာဟုတ်ကဲ့အပေါ်မှာ fiber ရေတိုင်ကြီးနဲ့အဲဒီမှာကျွန်တော်တို့ဘေးမှာလည်းအတန်ပန်းတွေတက်ထားပါတော့เนาะသူရလို့ပတ်စံကုန်ကြစီမရှိပါဘူးအဲဒါကတော့ကျွန်တော်တို့အိတ်ခန့်ပါတော့အိတ်ခန့်လည်းပဲအဲကြဲကြဲဝင်းဝင်းဖြစ်ပါတယ် BCC ကြပါတယ်ရောင်စရာတော့680လို့ပြောတာပါတော့ဒီကောင်ကတော့ပါကီးတွေခင်ထားတာဖြစ်ပါတယ်အဲပါကီးတွေခင်ထားတော့အိတ်ခန့်တခန်းပါတယ်ပေါ့เนาะအဲဘန်နဲ့ချိတ်ဆက်မယ်ဆိုရင်တော့ကျွန်တော်တို့ရုံးမဘန်နဲ့ဆိုတော့ပိုးပြီးအဆင်ပြေပါတယ်အဲဂျန်နဲ့ဘန်နဲ့လည်းအဆင်ပြေပါတာအိတ်ခန့်ဒီဝီဇင်တွေပါရင်ねအဲတက်ထားတာပေါ့เนาะဟုတ်ကဲ့အဲဒါကတော့အဲကျွန်တော်တို့ဘာကိခင်ထားပါတယ်ကျွန်းတကားတွေကလည်းကျွန်းတကားတက်ထားတာပေါ့နော်အဲရှေ့မှာလည်းပဲအဲကျွန်တော်တို့ဟိုဝရန္တာလည်းကျဲပါတယ်ကျွန်တော်လမ်းပုံစံတွေပြန်တော့ရိုက်ပြပေးပါမယ်ဒါတန်ပန်းတွေတက်ထားတာပေါ့နော်ဟုတ်ကဲ့အဲဒါကကျွန်တော်တို့လမ်းမှာဒီမှာကားပါကင်လည်းဟိုပါကင်တော့တည်တယ်မို့ဘယ်နဲ့တင်းတော့နေရရက်လို့ရတာပေါ့ဗျာဟုတ်အခုလိုနေရတော့ကျွန်တော်တစ်ချက်ပြန်ပြောမယ်အဲတင်ငန်းချင်းညွန့်ငမွေးရရကငမွေးရဆံပြစီကင်းနဲ့နီးပါတယ်ငမွေးရရှင်းလန်းအပိုင်းလေးမှာဖြစ်ပါတယ်အလွာကတော့6ထပ်တိုက်ရဲ့5လွာဖြစ်ပါတယ်ဘန်နဲ့ချိတ်ဆက်ပြီးဝယ်လို့ရပါတယ်ဟိုဘဲဘန်ဆိုချိတ်ဆက်လို့ရတယ်ဆိုရင်လည်းယူမဘန်နဲ့တော့အပေါ်ထက်အောင်ထားပြီးသားဖြစ်ပါတယ်စီးရီလည်းအကောင်စားတုံထားပါလေရအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ပါတယ်